ဒုတိယမြောက်အဖွဲ့ Star Lady ကြွားပါခင်ဗျာဆင်းမြင်ပါဦးပါခင်ဗျာကိုဗီတို့မင်္ဂလာပါမင်္ဂလာပါအေးဟောဒါပဲဟောနေပါဒီခါနေရမင်္ဂလာပါဗျဟဲ့အနေရောင်လေးနေကြဝမ်းဆက်လေးအဒါလေးလည်းတည်ရဲ့ဒါလေးလည်းတည်ရဲ့အဲ့တော့အားလုံးတည်ပါဦးသမီးတို့ကိုယ်တိုင်မိတ်ဆက်ပေးပါဦးခင်ဗျာနာမည်လေးပေးဦးအားလုံးပဲမင်္ဂလာပါရှင်သမီးနာမည်ကတော့မပြည့်မှုတလားဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်သမီးနာမည်ကတော့မမေတ္တာစေဖြစ်ပါတယ်ဟာဒါလေးကဖြူဖြူကြော်သိမ်းသေးသားလေးဘွားကအဲဆိုင်စီလေးအဲမမေ့ပါရဲဟုတ်ပါပြီသမီးတို့ဒီစီဇန်မှာချန်ပီယံအကျိုးအထူးပွဲစဉ်တက်မှာသမီးတို့ဘယ်လိုသချင်းမျိုးနဲ့ဝေယောင်းရှင်ပြိုင်ပါလဲသမီးတို့အခုရှင်ပြိုင်မဲ့တချင်းလေးရဲ့အမိရတော့မဆုံးတဲ့တချင်းပဲဖြစ်ပါတယ်အဲ့ဒီတချင်းလေးကိုတော့ဦးထွေးသင်ကရေးဆက်ထားတာပါဒေဆူကတော့မမဆုံးတဲ့မှလည်းမမတင်စားမှုဖြစ်ပါတယ်ရှင်ကဲဟုတ်ပါပြီတော့အကောင်းဆုံးစုတွေယူပြီးတော့ကြည်လေးများအောင်ကြိုးစားဟုတ်ပြီလားနော်ဟုတ်ကဲ့ပါတကယ်ပါအေးအပိမဲအပိမဲဒီမှာSenda suni ome Chena kumte shiye Yema mili topa Kono gemichi Lanza mu shiye Amo mea muiwa Shikong da duye Ne loma dezi Tala mi chutu Ma sobe dego Sobe me to the chile
ရှင်ဟိုရောရှောင်းဟိုကဲဒီမှာကဲတော့ရပြငါဘွေပါဘွေနော်ရပါရဲ့ငါဘွေနော်ရရတော့ဟင်းရေဒီကနာပြောသူပဲအဲအတိုင်းပေါင်းညီညီဝင်ထက်ညီညီနဲ့ဒါဘယ်လိုပြောမလဲယူနေဒီဖြစ်မှာအစင်ဟုတ်ပါလေဗျာဟုတ်ပါလေဟုတ်ပါလေဒီလိုက်ဒီဆိုတော့အဲ့အတွက်အဲဒီအထူးပြန်မဲမှာအကောင်းဆုံးဆုရပါစေလို့စတောင်းပေးရနော်ပြည့်စုံနေပြပါလေရှင်ဟုတ်ကဲ့ပါ